ပါပထမဆုံးသတင်းအနေနဲ့ကတော့ထိုင်းနိုင်ငံအလဲပိုင်းမှာရေကြီးနေတဲ့အကြောင်းကိုတင်ဆက်ပါမယ်။ထိုင်းနိုင်ငံအလဲပိုင်းဒေသတစ်လျှောက်မှာရေကြီးမှုတွေဖြစ်ပွားနေတဲ့အတွက်တိုင်းနဲ့ချီတဲ့လူတွေကတော့ရေကြီးမှုတံကိုခံစားနေရတာဖြစ်ပါတယ်။အစိုးရဘက်ကတော့ပြီးခဲ့တဲ့2012ခုနှစ်မုတ်တုံရှားသီးမှာမိုးသည်းရုံးကရေကြီးခဲ့သလိုပဲဆုံးရှုံးမှုတွေထပ်မဖြစ်အောင်လို့လှုံ့ဆော်ပေးသွားမယ်လို့လည်းကတိကဝတ်တွေပေးထားခဲ့ပါတယ်။လာမယ့်ရက်တွေအတွင်းမှာဆိုရင်လည်းမိုးသည်းရာတွေကဆက်လက်ဖြစ်ပွားနိုင်တဲ့အတွက်ထိုင်းနိုင်ငံအလဲပိုင်းမြေပြန့်ဒေသမှာထိုင်နဲ့တိုင်းနဲ့ချီတဲ့ပြည်သူတွေကတော့ရေကြီးမှုရဲ့အတန်းကိုဆက်လက်ခံနေရအောင်မဲ့အခြေအနေတွေလည်းရှိနေတာပါ။ချောင်ဖရာမြစ်တဝမ်းကခရိုင်တွေဖြစ်တဲ့နခွန်ဆဝမ်းအန်တောင်ထိုင်းနက်လော့ဘူရီခရိုင်တွေမှာနေထိုင်တဲ့ပြည်သူတွေကတော့ရေလွှမ်းမှုတန်းကိုခံနေရတာကသတင်းပတ်ချီအထိကိုကြာမြင့်နေပြီလို့လည်းသိထားရပါတယ်။ဒီပါဆိုရင်ဒီမြစ်အထက်ပိုင်းကိုပေါ့နော်ဒီရေဆမ်းမှုမြင့်နေတာကလည်းပဲရေလွှမ်းမှုအခြေအနေနဲ့ပတ်သက်ပြီးတော့ပိုဆိုးဝါးစေနေပြီးတော့ဒီအင်ဂျီတွေနဲ့ယာမြေတွေကိုလည်းပဲဒါရေတဝက်ပေါ့နော်ဒီနှမြုပ်စေတယ်ဆိုပြီးတော့လည်းပဲသိရပါတယ်ဒီရှီအောင်မျိုးဖြစ်တဲ့အာယုဒယာကဒီတမိုင်းဝင်နေရာတချို့နဲ့ဒီတောင်တချို့ဟာဆိုရင်လည်းပဲရေကြီးမှုအောက်ဒါတဝက်ပေါ်နေတယ်ဆိုပြီးတော့လည်းပဲသိရပါတယ်ဒီထိုင်းတော်ဝင်ဆံပြောင်းဝန်ကြီးဌာနကတော့နိုင်ငံ내ကရေကြီးမှုအခြေအနေနဲ့ပတ်သက်ပြီးတော့မစိုးရိမ်ရသလိုထိန်းချုပ်နိုင်တဲ့အဆင့်ရောက်နေပြီဆိုပြီးတော့ပြည်သူတွေကိုပြောဆိုထားပါတယ်။အခုတစ်ပတ်အတွင်းမှာဒီအလဲပိုင်းဒေသမှာဒီမိုးပိုလာပေမဲ့လည်းမြို့တော်ပန်ကောက်မှာတော့ရေကြီးမှုတွေဖြစ်လာမှာကိုစိုးရိမ်မှုတွေလျှော့ချဖို့အတွက်ထိုင်းအာဏာပိုင်တွေကကြိုးပမ်းနေတယ်ဆိုပြီးသိရပါတယ်။ဒီရေထိန်းစရိုင်နဲ့ရေတုံလောင်တဲ့နေရာတွေမှာရေတွေကိုစီမံခန့်ခွဲမှုတွေလှုပ်ဆောင်ထားပါတယ်လို့အာဏာပိုင်တွေဘက်ကနေတော့ပြောထားပါတယ်။ချောင်ဖရားမြေရေဟာဆိုရင်စိုးရိမ်ရေအမှတ်ကိုကျော်လွန်ပြီးဘန်ကောက်မြို့ရဲ့အထိမရောက်နိုင်သလိုအခြေအနေကိုထိန်းချုပ်ထားနိုင်ပြီလို့လည်းဘန်ကောက်မြို့ရောအုပ်ချုပ်ရေးအဖွဲ့ကနေပြောထားပါသေးတယ်။ထိုင်းနိုင်ငံမှာပြီးခဲ့တဲ့2012ခုနှစ်အတွင်းကဖြစ်ပွားခဲ့တဲ့အရေးကြီးမှုတွေကြောင့်ပဲလူပေါင်းအနေနဲ့800ကျော်အထိသေဆုံးမှုတွေရှိခဲ့သလိုဆုံးရှုံးမှုတန်ဖိုးအနေနဲ့ဆိုရင်လည်းအမေရိကန်ဒေါ်လာတန်4000ကျော်အထိရှိခဲ့တာလည်းဖြစ်ပါတယ်။ထိုင်းဝန်ကြီးချုပ်ကတော့ပြီးခဲ့တဲ့2012ခုနှစ်တုန်းကဖြစ်ပွားခဲ့တဲ့အရေးကြီးမှုမျိုးထပ်မဖြစ်အောင်နိုင်အောင်လို့အာမခံပါတယ်ဆိုပြီးတော့ပြောထားပါတယ်။ဟုတ်ကဲ့ပါအခုဆိုရင်ဒါတင်ဆက်ပေးခဲ့တာကတော့ဒီထိုင်းနိုင်ငံရဲ့အလဲပိုင်းမှာပေါ့နော်ရေကြီးမှုတွေဖြစ်ပေါ်နေတယ်ဆိုတဲ့သတင်းအကြောင်းအရာဒါနဲ့ပတ်သက်ပြီးတင်ဆက်ပေးခဲ့တာပါ